ARA အတိုင်းပသိမ်မြို့နယ်အတွင်းရှိကျေးရွာတွေကိုစက်တင်ဘာလကစတင်ပြီးစစ်ကောင်စီတပ်ကအင်အားအပြည့်နဲ့ကင်းလက်ပြနေတယ်လို့ဒေသခံတွေကပြောပါရယ်ပသိမ်မြို့နယ်ကျပ်ပေါင်တိုင်းနယ်လင်းဝင်းကြီးကျေးရွာအုပ်စုပွက်ပြင်ကြီးကျေးရွာတွေကိုစစ်ကောင်စီကအင်အား50ခန့်နဲ့စက်တင်ဘာလအစမှာနှစ်ကြိမ်ခန့်ကင်းလက်ခဲ့တယ်လို့သိရပါရယ်စစ်ကားတွေနဲ့ရောက်လာပြီးလမ်းစင်းရှောင်ကြတာလေကွင်းတွေဘတ်တော့အိန္ဒိယမှာနှစ်အောင်နှုံကင်းမုံဝစ်တဲ့ပုံစံမျိုးတွေလုပ်သေးတယ်။ရွာကလူတွေကလက်ငုံတာပေါ့တကယ်ကြဘာမှလည်းမဟုတ်ဖဲနဲ့လို့ဒေသခံတူက ARE Times ကိုပြောပါရယ်။စတေမလာတင်းနေညာပိုင်းကလည်းပသိမ်မြို့အမှတ်9ရပ်ကွက်ဘွေချုပ်ကွက်တင်ရှိနေအိမ်တွေကိုစစ်ကောင်စီတပ်သား20ခန့်ကအုပ်ချုပ်ရေးဖွဲ့တွေမပါဘဲအဲစင်စစ်သွားကြောင်းဒေသခံတွေကပြောပါရယ်။ပသိမ်မြို့နယ်ထန်းကုန်းကျေးရွာဇီကုန်းကျေးရွာတွေမှာစတေမလန်6ရက်နေ့ကစပြီးစစ်ကောင်စီကစစ်ကားနေစီနဲ့ဒီနေ့ထိနှင်းညကင်းဆောင်နေပြီးညဘက်ထွက်တဲ့တံခါးလေးတွေကိုချစ်စင်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ပသိမ်မြို့မှာစစ်တပ်နဲ့ရဲတွေကညစဉ်အင်အားပြန့်ကင်းလက်နေပေမဲ့လမ်းသွာလမ်းလာတွေကိုစိုင်းကဲနဲ့နှိုင်းလန်လူရဲမှုတွေအပြင်နေအိမ်တွေကိုလည်းဝင်ရောက်ခိုးယူမှုတွေပုံမှုဖြစ်ပွားခဲ့ပြီးတရခန့်တွေကိုဖမ်းမိခြင်းတစ်ကြိမ်မှမရှိသေးဘူးလို့ဒေသခံတွေကပြောပါဗျ။